မနိုင်ငံဖွားနိုင်ငံသားနေလာရောက်ရင်းနှီးမြှုပ်နှံနေတယ်လီဖုန်းဆက်သွယ်ရေးကုမ္ပဏီကိုခွင့်ပြုခဲ့ပြီးနောက်ပိုင်းလက်ကင်တယ်လီဖုန်းသုံးဆွဲသူလူဦးရေဟာနှိမ့်စင်နဲ့အမျှတိုးတက်နေတာပါဒီဆိုရင်မြမပြည်သူတွေအတွက်သွားလေရာတည်ယူသွားတဲ့မရှိမဖြစ်အရေးပါတဲ့အရာလို့ဖြစ်နေပါပြီလက်ကင်ဖုန်းသုံးပြီးဆိုရှယ်မီဒီယာပေါ်ကနေသတင်းတွေဖတ်တာမိတ်ဆွေတွေနဲ့စကားပြောတာကအစအွန်လိုင်းဘဏ်လုပ်ငန်းတွေတုံးပြီးငွေလဲတာတွေဈေးဝယ်တာတွေအပြင်အချင်းနှာထောင်တာကျုပ်ရှင်ကြည့်တာစတဲ့ဖြိုပြီးတွေအတွက်ပါတွင်နေကြကြအသုံးပြုနေကြပါပြီ။နေ့စဉ်ဝယ်ယူသူများပြားနေတဲ့ပွင်လင်းစလက်ကင်တယ်လီဖုန်းဈေးကွက်ထဲမှာခိုင်မာတဲ့ဈေးကွက်ဝယ်စုရဖို့ကိုရီးယား၊ဂျပန်၊တရုတ်စတဲ့ကမ္ဘာကျော်မိုဘိုင်းတယ်လီဖုန်းကုမ္ပဏီတွေမြန်မာနိုင်ငံမှာလာရောက်ရုံချနေတယ်ဆိုပေမဲ့ဈေးနှုန်းသက်သာပြီးမြန်မာလူထုလက်လန်းပြီးတဲ့တရုတ်နိုင်ငံလိုဖုန်းတွေကိုပဲအများစုကသုံးဆွဲနေကြတာပါတရုတ်ဖုန်းသုံးဆွဲသူတွေအနေနဲ့ကိုယ့်ရဲ့ကိုယ်ကြီးကိုယ်တာအချက်လက်တွေကိုမပေါက်ကြအောင်ဘယ်လိုကာကွယ်ရမလဲဆိုတာကိုအများစုကမသိရှိကြသလိုတချို့တရုတ်နိုင်ငံလိုဖုန်းတွေမှာလုံခြုံရေးအားနည်းချက်တွေရှိတယ်လို့လည်းပညာရှင်တွေကထောက်ပြကြပါတယ်ကျွန်တော်တို့လူတွေသုံးများတဲ့ဒီဖုန်းတွေမှာပြဿနာလုံခြုံရေးပြဿနာနည်းနည်းပိုရှိနိုင်တာကလုံခြုံရေးစစ်ဆေးထားတဲ့ app မဟုတ်ပဲねဒီ internet မှာတွေ့တဲ့ app ကြောင့်သုံးလို့ရတယ်အဲ့ app ဒီကနေတဆင်ကျွန်တော်တို့ရဲ့ data တွေကိုကျွန်တော်တို့ရဲ့နည်းပတ်သက်တဲ့အချက်အလက်တွေကိုခိုးယူလို့ရနိုင်နေဆိုတဲ့အခြေအနေမျိုးရှိတတ်ကြတယ်ဘာလို့အဲ့ဒါကြောင့်မို့လို့တို့ကဒီတချို့ဖုန်းတွေမှာဒီလုံခြုံရေးအားနည်းလို့ပြောကြတာပေါ့လေကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့အချက်လက်တွေဟာတိတ်အရေးပါတဲ့အရာတွေမဟုတ်တဲ့အတွက်ဈေးသက်သာပြီးစွမ်းဆောင်ရည်မြင့်မြင့်ပါတဲ့တရုတ်ဖုန်းကိုရွေးသုံးဖြစ်တယ်လို့ပြောတဲ့လူတွေလည်းရှိပါတယ်။ဒီလိုတွေလည်းကြားပါတယ်ဟိုမလုံခြုံမှုပါညာတော့လည်းပြောကြတယ်ဒါပေမဲ့လည်းကိုယ့်ရဲ့နေတူကလည်းတိတ်အရင်ကြီးလျှို့ဝှက်ထားစရာတွေရှိတာမျိုးလည်းမဟုတ်တဲ့အတွက်အကြောင်းမျိုးကြောင့်သူတို့ဘက်ကဒီ data တွေကိုယူခဲ့မယ်ဆိုလည်းပြဿနာမရှိဘူးလို့ယုံကြည်တယ်ယတနာမရှိဘူးလို့ခံစားမိတဲ့အတွက်ဒီဖုန်းကိုတုံးလိုက်တာပါအဓိကကဖုန်းတွေထဲမှာထည့်သွင်းကြတဲ့ application တွေကတဆင့်အချက်လက်တွေကိုခိုးယူနိုင်တာပါဖုန်းတွေထဲမှာရှိတဲ့ application တွေကတဆင့်တောက်ခံလေးရှိတဲ့ကိုကြီးကိုယ်တာအချက်လက်တွေနဲ့လုံခြုံရေးမချိုးပေါက်အောင်လက်ခံရယူထားတဲ့ကုမ္ပဏီတွေကဘယ်လောက်ထိတာဝန်ယူတာဝန်ခံမှုရှိနေတာပါလဲမြန်မာနိုင်ငံမှာရှိတဲ့ဘဏ်လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေသာမကအိန္ဒိယနိုင်ငံတွေမှာရှိတဲ့စီးပွားရေးကုမ္ပဏီတွေရဲ့ဆိုင်ဘာလုံခြုံရေးကိုဝန်ဆောင်မှုပေးနေတဲ့ Connectnet ဆိုင်ဘာလုံခြုံရေးကုမ္ပဏီဟာရန်ကုန်မြို့မှာရှိတဲ့ MICD ပတ်မှာဖွင့်လှစ်ထားပါတယ်ဥပမာကျွန်တော်ကဒါပေါ့နော်အနည်းစားဆုံးပြောလို့ရှိရင်ကျွန်တော်ဒီ Mobile Payment Service ကိုကျွန်တော် Subscribe လုပ်လိုက်မယ်ကျွန်တော်ဓာတ်ပုံရိုက်သွားတယ်KYC ဆိုပြီးတော့ကျွန်တော်ဓာတ်ပုံရိုက်သွားတယ်ကျွန်တော်ဓာတ်ပုံကိုဒီတခြားတရုတ် service provider တခုရဲ့ cloud server မှာကျွန်တော်ထည့်ထားတယ်ဒီဟာကိုသူကဘယ်လောက်ထိထင်းသိမ်းပါလဲဘယ်လိုထင်းသိမ်းပါလဲဒီဟာကျုပ်ပောက်ခဲ့လို့ရှိရင်မကျုပ်ပောက်အောင်ဘယ်လောက်ထိတောင်းဝန်ယူမှာလဲမကျုပ်ပောက်ခဲ့လို့ရှိရင်ရောဘယ်လိုပြန်ပြီးတော့ကျွန်တော်တို့ဒီ conversations ပေါ့နော်ကျွန်တော်တို့ပြန်ပြီးတော့စာသုံးသူနင်နာကြီးဖေးမှာလဲဆိုတာတွေကကျွန်တော်တို့အထူးသဖြင့်ပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာဒါမျိုးတွေကအရန်နေတယ်မြန်မာနိုင်ငံသတင်းနဲ့ဆက်သွယ်ရေးကုမ္ပဏီရဲ့50ရာခိုင်နှုန်းကျော်ဝေစုရထားတဲ့ Huawei ကုမ္ပဏီကတော့အစိုးရကထုတ်ပြန်ထားတဲ့ Cyber လုံခြုံရေးဆိုင်ရာဥပဒေတွေနဲ့စားသုံးသူအခွင့်အရေးတွေကိုအပြည့်အဝလိုက်နာဆောင်ရွက်နေတယ်လို့ပြည်တွင်းစီးပွားရေးမီဒီယာတစ်ခုဖြစ်တဲ့ BETV သတင်းဌာနနဲ့တီးတန့်တွဲဆုံမေးမြန်းခန်းမှာဖြေဆိုခဲ့မှုပါတယ် Legally and contributing to Myanmar မြန်မာနိုင်ငံမှာစိုက်ဘာလုံခြုံရေးနဲ့ပတ်သက်ပြီးဥပဒေတွေပြဋ္ဌာန်းထားတာအားနည်းနေသလိုသုံးဆွဲသူတွေနဲ့အဖွဲ့အစည်းတွေကိုပါထိရောက်တဲ့ပညာပေးတာတွေလုပ်ဖို့လိုနေသေးတယ်လို့ဥတုရတက်ကထောက်ပြပါတယ်။ကျွန်တော်တို့မှာဥပဒေပိုင်းဆိုင်ရာမှာညနေအားနေတယ်။ဒီ cyber laws တွေ cyber crimes တွေကိုကင်တွယ်တဲ့ဟာတွေမှာကျွန်တော်နေနေအများကြီးကျွန်တော်တို့ကလုပ်ဖို့လိုသေးတယ်ပေါ့နော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ digital literacy ပေါ့လေ။ကျွန်တော် online မှာကျွန်တော်တို့ကonline digital ဝန်ဆောင်မှုတွေကျွန်တော်တို့တောင်းမယ်ဒီ social media တောင်းမယ် ban တွေတောင်းမယ်သတင်းတွေဖတ်မယ်ဆိုလို့ရှိရင်ဒီမှာဆောင်ရံရှောင်ရံစင်ကြီးရံတွေကိုကျွန်တော်လူတွေကသိမသိကြတာမသိချင်းအားဖြင့်လူတွေကျွန်တော်အန္တရာယ်နေနေရှိတတ်ကြတာပေါ့
နော်နောက်တစ်ခုကဖွဲ့အစည်းပေါ့လေဖွဲ့အစည်းတွေအနေနဲ့ကလေတခါတလေကြာလို့ရှင်ဒီလူရဲ့ကိုယ်ရေးကိုယ်တိုင်အချက်တွေယူထားမယ်ဓာတ်ပုံတွေလက်ပွေတွေဘန်အချက်တွေယူထားပြီးတော့ဒီဟာကိုဘလို့ထိန်သိမ်းမလဲဆိုတာကိုတာဝန်ရှိရှိထိန်သိမ်းတာတွေနည်းနည်းအားနေသေးတာပေါ့နော်ညမနိုင်ငံတဝမ်းတော်ရုံမြို့ပါမကျန်အများသုံးနေကြတဲ့တရုတ်ဖုန်းသုံးဆွဲသူတွေအနေနဲ့ကိုယ့်ရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုကာဝယ်ဖို့မိုဘိုင်း application တွေကို online ကနေရယူတဲ့နေရာမှာတေချာစစ်စစ်ပြီးမှကိုယ့်ရဲ့ဖုန်းထဲကိုထည့်သွင်းဖို့လိုတယ်လို့ဤပညာကျွမ်းကျင်သူတွေကသတိပေးနေကြပါတယ်ခင်ဗျာ။